ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော့တွင်17ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကန္ဓာပရိစ္ဆသမုပ္ပါဒ်ကန္ဓာအစဉ်သည့်ဒိဋ္ဌိပြုတ်ရေးတရားတော်အနာရဲမှာဖြစ်နေတဲ့ဖြစ်စဉ်ရှိတယ်အဲ့ဒီကန္ဓာရဲမှာဖြစ်နေတဲ့ဖြစ်စဉ်တွေကိုဖယားနဲ့တကွာဖယားဤတပိသားမြတ်ကပြောဖို့ရဝတ္တရားရှိတယ်လို့မှတ်ရမယ်နော်ခန္ဓာရဲ့ခန္ဓာထဲမှာရှိတဲ့ဖြစ်စဉ်တွေကိုခေါ်ဖို့ပြောဖို့ရဖယားကိစ္စသာဝကဖယားကိစ္စဖယားဤတပိသားမြတ်ကိစ္စလို့မှတ်ကြပါမေရှင်ဤပရိပတ်တိကရဏမေဝဘာရောတန်ရုပ်တရားကြာမေရှင်ဤငါဤတဇမိုင်းမေရှင်ငယ်ရဖယားဤပရိပတ်တိကထဏမေဝပฏิပတ်တိကျင့်ခြင်းကိုဟောခြင်းကိုသာတင်နဲ့ဘာတော့ငါဤတာဝန်ယူပါれသုတာဝန်ကဘုရားသခင်ဂရမေရဲ့ကျင့်ခြင်းကိုဟောဖို့ရာသုတာဝန်ပဲသဘောကျပါဘုရားဤဝတ္တရားကဘာပါလိမ့်ဓမ္မတော့ဒီလိုကျင့်ကြกว่าဒီလိုကြံရกว่าဆိုတော့ကျင့်ခြင်းကိုဟောဖို့ရာဘုရုတာဝန်ပါလိမ့်သူဒါပဲအစွမ်းကုန်တိုက်နော်နိဗ္ဗာန်ကိုလမ်းမဆွဲပြီးတကယ်လားရာဇာလည်းခေါ်ဆောင်မသွားနိုင်ဘူးနိဗ္ဗာန်ကြတော့နန္ဒမင်းသာနတ်ပြည်ဆောင်နိုင်တော့ဆောင်နိုင်ပါတယ်နိဗ္ဗာန်ကြတော့ရာဇာကိုလည်းသူ့ရင်သွေးကိုလည်းဆွဲဆောင်ပြီးတကယ်လားမသွားနိုင်လို့ယသောရိယာလည်းဆွဲဆောင်ပြီးတကယ်လားမသွားနိုင်လို့တရားတွေရာဇလောဝါရတုတ်ဆိုပြီးတကယ်လားဒိလတုတ်တွေပညာနဲ့ပတ်သက်တဲ့တုတ်တွေအမျိုးမျိုးဟောပြီးတကယ်လားမင်းသာကျင့်ပြီးလိုက်ခဲ့ဆိုတဲ့အကြောင်းကိုမပြောရဘူးလားအဲ့ဒါကဂါတိတောထမောင်တို့ကစဉ်းစားကန်းထုတ်အောင်။ဩဖယားကကျင့်စဉ်ဟောဖို့ပြောဖို့ရာသုတာဝန်ပါကလား။ပฏิပတ်တိပူရဏပူရဏပနာသာကဏံဘာရော။ပฏิပတ်တိပူရဏကိုကျင့်တဲ့ကျင့်စဉ်လေးပြည့်စုံမှုပါကတော့ဖြင့်ဟောဒီဒဂရမတွေတာဝန်ပဲလို့မှတ်ပါနော်။ကျင့်မရတာဝန်ကတော့ကျင့်ပြီးဟောဖို့တာဝန်ကတော့အဲ့တော့ဒီနေ့တရားမှာဓမ္မတို့သေချာမှတ်ပါဘုန်းကြီးကလည်းဘုရားဣတိပိသဖြစ်နေတဲ့ကျင့်စဉ်ပဲဟောရတဲ့ဆိုတာမှတ်ဖို့ပဲနော်ကိုယ်ကိလေသာကိုကိုညာနဲ့ဖြတ်ပြီးဒီကလာကိုယ်ခန္ဓာစသိမ့်လို့ကြတော့ကိုယ်ဟာကိုယ်လုံးယူပါလိမ့်မယ်မှတ်ကြစမ်းပါဘယ်လိုမှမရနိုင်ဘူးကိုယ်ဟာကိုယ်ကိုယ်အလုံးနဲ့လုံးယူမှရမယ်ဆိုတာကျင့်တတ်ပါလားဒါပြန်ဘုရားဣဝတ္တရာယခုတရားနာနေကြတဲ့ဒဂါရမတွေဝတ္တရားဆိုတော့ဝတ္တရားနှမျိုးရှိတယ်နော်ကျင့်စဉ်မကျင့်တတ်ကျင့်တာဟောမှုကဘုရားရဲ့ဝတ္တရားရှိတယ်ဒါကြောင့်ဘုရားကဟောတယ်ဘုရားမရှိတဲ့ဘုန်းကြီးများကအမွေခံပြီးဟောနေတယ်ရှင်းကြဒီဟောတဲ့အတိုင်းကျင့်ပြီးဒီကလဒနာဇသိဒုက္ခငြိမ်းတဲ့နိဗ္ဗာန်ကြီးသွားဖို့ရတော့ဖြင့်ပရိပတ်ပြည့်စုံမှုရတော့ဖြင့်ဒီတရားနာတဲ့ဒကာဓမ္မတွေကိုယ်ဟာကိုယ်လုံယူရမယ်ဝတ္တရားပဲလို့ဥက္ကမောင်မှတ်စမ်းပါဘုရားတဘောကြအဲ့ဒါကြောင့်ဒကာဓမ္မဘုရားတာဝန်သာဝကတာဝန်ကိုရရှိယနေ့အစောကြီးကပြောနေပါတယ်ဘုရားခင်ဂရမေကြီးကကျင့်စဉ်ကိုကျင့်ဤကိုပြောဖို့ရဘုရုတာဝန်ပါလေကျင့်ကြံကြောကုတ်အထုတ်တဲ့ညာပြည့်စုံရမှုကတော့အဲတရားနာတဲ့သာဝကတွေတာဝန်ဆိုတာရေးမိကြအဲတော့ကိုယ်လို့သူ့လို့နှမျိုးသိပြီးဒီကလာထားကြပါဆိုတာစောကြီးကပဲပြောပါတယ်နော်အဲတော့ကျင့်စဉ်ကိုဟောဖို့လို့ဆိုတော့ဘုရားသခင်ကရမကြီးကကျင့်အောင်လို့ဘယ်မှာရှိပါလိမ့်မလို့ဆိုတော့သူခန္ဓာပရိစ္ဆသဘုပ္ပါပဲလက်ညှိုးထိုးပြမှာပဲဘာလက်ညှိုးထိုးပြခန္ဓာပရိစ္ဆေသမုပ္ပါဒ်ပဲမှန်ကန်နိုင်လေလည်းညှို့ထုတ်ပြမယ်ဆိုတာသိကြပါလားအဲ့ဒီခန္ဓာပရိစ္ဆေသမုပ္ပါဒ်ဖြတ်ခြင်းလည်းရမဖြတ်ခြင်းလည်းရမောင်မြတို့ဘာဘယ်လိုပါလဲမဖြတ်ခြင်းရင်ဒုက္ခခန္ဓာသသမုဒိယဟောသည်ရှင်းမလားမဖြတ်ခြင်းရင်အပြည့်ရှင်လို့ရှင်ဒုက္ခတွေနဲ့ပဲနေပြီတော့ဒုက္ခပြည့်ကြောင်းနေနဲ့မင်းတို့ဒုက္ခပြည့်စုံနဲ့နေပြီတော့ဆိုတော့သိကြပြီနော်အာပရိပတ်တိပြည့်ရတော့ပြည့်စုံအောင်လုပ်ပါတော့မယ်ဖြတ်တဲ့နေပဲဖြတ်ပါတော့မယ်ဆိုတော့ရှင်ဒုက္ခကံကသာနေရတော့ဟောဒီဒုက္ခစုကြီးချုပ်သွားမှာပဲရှင်းမလားဒါဖြင့်
ကိုဒုက္ခကိုသိခြင်းဖြင့်ကိုပရိစ္ဆေသမုပ္ပါကိုဖျားရလိမ့်မယ်ကိုဒုက္ခကိုသိခြင်းကိုပရိစ္ဆေသမုပ္ပါကိုဖျားရလိမ့်မယ်ရှိကြတော့ဖြင့်တရားဓမ္မတွေဘယ်ခါမှမဖြတ်ခဲ့ဘူးဆိုတာရိပ်မိလားမဖြတ်ခဲ့တော့တန်ရာပါမြစ်ကိုအရားလိုက်ကူးနေတယ်ဆိုလို့ရှိရင်ဖြင့်လွဲပါဒီတခါရလိုက်ကူးကြအောင်တော့မယ်ဆိုလို့ရှိရင်ဖြင့်အမောဆိုင်ပြီးမြူလားမြောလားနဲ့ပဲသွားကြပြီတော့ဆိုတာကိုဘာမှတန်လျာမရှိဘဲနဲ့တရားဓမ္မတွေဒုက္ခကြီးလှလှရကြလိမ့်မယ်နော်ဒါကြောင့်ဒုက္ခကြီးလှလှမရရအောင်ဘုန်းကြီးတရားဓမ္မတွေကိုယ်ခန္ဓာပရိစ္ဆေသမုပ္ပါမဆက်အောင်ဖြင့်အနာဂတ်ဘဝနဲ့မဆက်အောင်ကြိုးစားကြပါဆိုတာသတိပေးရတယ်နော်ဘာနဲ့မဆက်အောင်အနာဂတ်ဘဝနဲ့မဆက်အောင်တရားဓမ္မတွေဘာနဲ့မဆက်ရဘယ်နဲ့ကြောင့်ခရကအနာဂတ်ဘဝနဲ့မဆက်ရအောင်ဟောပါလိမ့်မလို့လို့မေးတဲ့အခါကျတော့အနာဂတ်ဘဝမှာလာမကဇာတိဇရာမရဏလို့မရှိဘူးလားအနာဂတ်ဘဝကဘာလဲကနောက်မှရအခုတော့ခင်ဗျားတို့ဇာတိမဟုတ်တော့ပါဘူးဇရာလည်းရောက်နေပြီဗျာဒီလည်းရောက်နေပြီမရဏနာကနေပါပြီနောက်ရပါကခန္ဓာကိုယ်မဖြတ်လို့ရှိရင်ဘာရကြမယ်ထင်တယ်ဓာတိကြရာမရဏရ။ကောင်းပြီကအနာဂတ်ဘဝမှာခမည်းတော်ကိုယ်ပရိစ္ဆေသမုပ္ပါကိုယ်ခန္ဓာပရိစ္ဆေသမုပ္ပါကိုယ်မဖြတ်နိုင်လို့ရတဲ့ဒုက္ခသစ္စာပါပါလိမ့်။ကိုယ်ခန္ဓာကိုယ်မဖြတ်နိုင်လို့ရတဲ့ဘာသစ္စာပါလိမ့်။ဓာတိပိဒုက္ခသစ္စာဇရာပိဒုက္ခသစ္စာမရဏပိဒုက္ခသစ္စာဒီဘက်လာမဲ့သောကပရိဒိဝဒုက္ခသောမနတံပိဒုက္ခသစ္စာဆိုတဲ့အတိုင်းဒါဘာဖြစ်လို့ရကြပါလိမ့်ဗျာ။ဒုက္ခနာကိုဉာဏ်နဲ့ပြိဿသမုပ္ပါမဖြတ်လိုက်တဲ့နဲ့ဥက္ကမောင်ရေဒုက္ခကြီးဆက်ရတယ်ဆိုရင်သဘောကျဒါဖြင့်တရားဓမ္မတို့ဉာဏ်နဲ့ပြပြန်တော့လေဘုရားသခင်ကိုရမြတ်ကြီးဟောရှင်သာရိပုတ္တရာရှင်မောကလန်တို့အနာဂတ်ဘဝမလာတာဘာကြောင့်ပါလိမ့်မလဲလို့မွေးဖို့မလိုဘူးလားဒုက္ခနာပြိဿသမုပ္ပါကိုသူ့မျက်နဲ့ဖြတ်လိုက်လို့ဆိုနိုင်ရဒုက္ခနာပြိဿသမုပ္ပါကိုသူရှင်သတိပေးတဲ့မဉဏ်နဲ့တခါဖြတ်လိုက်တယ်။နောက်ခရီးချိန်မှာရှင်သာရိပုတ္တရာဝေရဏ ानु ပါဒနာရည်နာပြီးသုံးခါဖြတ်ချလိုက်တော့ရှင်သာရိပုတ္တရာရှိဇာတိဇရာမရဏတွေအနာဂတ်ဇာတိဇရာမရဏတွေရှိသေးရဲ့။ဒါဖြင့်ဒုက္ခံသာရှင်သူညာဝင်လို့ပြတ်တာပဲ။ဘယ်လိုမှတ်ကြမလဲ။သေသေးချာချာမှပါဒီလိုမျိုး။ဩမိမိခန္ဓာရှင်မိမိညာဝင်ရင်လည်းပြတ်မှာပဲ။မိမိခန္ဓာအရှင်ကိုမိမိညာဝင်လိုက်လို့ရှိရင်လေဒီဘုရားပြတ်နောက်ဘုရားပြတ်ဖို့ပဲထက်လာတဲ့ပုဂ္ဂိုလ်ပြန်လေဒီဘုရားပြတ်ဖို့ပဲဆိုတာဘာမှသံရမရှိပါနဲ့ရဲရဲတင်းတင်းလောက်ပါလို့ဆိုထားတယ်နော်ရဲရဲတင်းတင်းဥပဒနာရှိပြီဥပဒနာညာကမညာဖြစ်အောင်လောက်ပါလို့တောင်းအောင်ခံပါလေဘာကြောင့်တောင်းအောင်ခံကြုံလို့မေးတဲ့အခါကျတော့မှဒကာဓမ္မတို့ဘုရားပရိနိဗ္ဗာန်စံဃာနိသူ့ဘယံကြီးဆိုတဲ့သာဝသားကိုသာဝသားကမေးတဲ့နေရာမှာကြည့်ပါလားရှင်ဘုရားမရှိတဲ့အခါတတဗံသရကအနာဂံယံတာရီများကွယ်တော့မှလားလို့ဥက္ကမောင်မမေးလိုက်ဘူး။အင်းမေသသုဘာရဘေကုသမာဝေရေအတ္တညောလောကောအရဟံတေအတ္တသုဘိကာလမဟာဝါမလည်းဟောတာတယ်မိလိနဲ့ပညာမလည်းပါပါတဲ့အဲ့ဓာရီထောက်ကြည့်တော့သုဘယံကြီးအင်းမေယံတို့ဒီဝါအီလူတို့ဒီသမာကောင်းစွာဝေရေယံမဆိုင်အောင်ကြင်ကြံနိုင်ကြကုန်ပြီဖြစ်ပါအရဟံတေဟိယန္တာပုဂ္ဂိုလ်တို့မှာအတုံညောမဆိုင်သောလောကလောကကြီးသည်ဟောတိဖြစ်ရ၏ယန္တာမဆိုင်ပါဘူးကွာမင်းတို့ကြင်လာကြင်ပါသဘောပါဘုရားပရိနိဗ္ဗာန်စံတော်လို့ယန္တာတွေသောတာပန်သာရကအနာဂံကွယ်ရမယ်လို့ဒီလိုမဟုတ်ပါဘူးအကျင့်ကွယ်ရင်ကွယ်လိမ့်မယ်ရှင်းမလားအကျင့်ကွယ်အကျင့်မကွယ်ရင်ဘယ်ခါမှမကွယ်ဘူးလေသူဗျံကြီးကသေချာမှတ်ပါกว่าလို့ခရပြိဋိဘံစံဃာနီနောက်ဆုံးပိတ်သူ့ချွတ်ပြီးသူအနာဂါနံတည်သေးတယ်အဲ့ဒါတွေထောက်ကြည့်တဲ့ခါကျတယ်ဒကာဓမ္မတို့ကိုယ်ရဲ့တင်တင်ဥပဒနာမက်ကလက်ပုတ်တရားမက်ဖြစ်ဖို့ရေးကိုယ်ပရိစ္ဆာသမုပ္ပါကိုယ်မက်နဲ့ဖြတ်တဲ့ရေးဟာခေချင်းဖြတ်ဖြတ်သောတာပန်သရဂံနာဂံယန္တာဖြစ်နိုင်တာကြီးပဲဆိုတာတကယ်သာမဆိုင်တကယ်သာပြတ်တာပဲဆိုတာသိကြပါလားဒါဖြင့်တော့လောက်တာနေရတယ်ရမှရပါမလားလို့ဒီသံဃာတွေမလို့ပါနဲ့ထဲ့ပြီးမစင်စားပါနဲ့လောက်တာလောက်ပါဒီနေ့ကပြောသလိုဝါနှလုံးကိုယ်တာပေါ့ပါလို့ပြောနော်
Pura pula pula. Mida dari cuaca yang lu cuaca. Bukama. Pura garo. Mida garo. Ano. Pura dua mawe sura di bermili ngapinya dreja ho. Nam rupa beri sura jama dreja biota biando. Oh, do daun lah. Menyimna wapot do yau jaga itu. Bupa dengan syubu ya do daun. Sekarang logo dia ambil bola buaya kafein. Tu biar zaman kah bola mawe surau sa. Sekarang mana duka baca neng bola mawe. Siapa lah? Era yang bama angge yang syubu surau jangan itu bayang jihad siapa kau? Wanu bobongo. Dede jaja hoda pia milinga menyigo, sena dinga hoda pia nagao. Ya ondo yin ya me sura maja bube. Dwi bien na bua ya ma ba dwi bien kaliana me jane inga nyi leje nyi ya ja buba be. Siemi no? La bien de guan ya jane siem si naga bua kanda pia na inde bugua le uzo ya ma be. Naga kanda pia na inde bugua le uzo ya ma be sura naga ma bala za bali. Jadi ceramarna, eli jadi ceramarna guru garamaru. Tu jauh masih banyak lah ceramalu. Jadi ada khanda marna, ada khanda sura yemi bila. Tu sega khanda rega jadi bila di khanda lahara. Tu sega khanda rega jadi mau bila. Di khanda rega ni mana? Jadi khanda sura khanda marna khanda rega ni mana? Era di jasen daroma, oh busega kanda rego cedok di galak selesai melujan dan menyana pialai alesin pia naga kanda aco mobi zatin goma be suare re masyu bija bu suro yang biolek bare di kana wenyan segelipsi mau ma anang lego lega yusong nare anang lego lega yusong nare nare ma lusen pia nero kana betaran re doa besi gai pula. Sikai dia kajar, mui dia bau dia sura, bisik limbau lah. Karena wengen bayo. Era lirik ada mana lirik? Ikan dia bisik kata, oh karena wengen na, ni sana cipta sura. Ikan dia ubah dengan mana sura bawa, no? Sura itu. Karena wengen na, ni sana sura dia kajar. Karena wengen na, ni sana sana do pada do. Ni sana tu, sana pada sura. Jualan sih, ni lembih yang dekaran mari, jual jam ni solusian, ni lembih time apa, dekaran mari, dijarah mau antara seram dijau, bukannya nak kanda, apa jau, bukannya nak kanda, siapa jual itu, siapa, mai, macam tu lah, siapa, hello, dekaran mari, pesan saja dah boleh, karena bukannya mana siapa jual itu, karena bukannya dua ni dek. Wenari, penyari, patari, sekarang mari, dulu kan dua yang beri kalah, bahasa tapi saya surai day, ini sama yang jauh. Dia tak kuda, segera kuda ini saya yang jalan, semua semua ni nak kuda ini saya yang jalan. Era, karena wenyana ini sangat surai kah, sejak nubat nak siang luda, kaya barai, ukemong ye, wenyana nubat nak le patara, zaman nubat nak le patara, saya surai malik aku. Kau ni, ramai. Karena wenyangan desa sudah kami kasih dua hari sudah terbaca, jangan itu, jaga desa bangpuah, kumya lungku sudah, jaga lawan malari, malari itu, kerumah, kan? Tuh sulai dia kajar esen, malari dari, malaro babu, baca malaro barang solusian, sih, maka dia usah, kerumah, nisa dengannya pecahlah, no? Maka nisa dengannya becalek, ucapan bapa becalek. Nisa dengannya becar esro. Tiada zaman lah, karena wenyana nisa dosa na do pada dosro. Tuku pipi dede ramalu surai jo. Nisa dengannya mubelek pula. Nisa dengannya belek de surai boga. Nisa dedi kau, di sana aduh, nisa lu cemah mah ni de dedi kau. Tuk pipi dede ramalu je, nisa dengannya gosi de la. Nisa dedi kau, mesti buat ada ubat nama ni besar ya usah, ubat nama ni besar aja. Ada, dedi mesti lagi macam, dedi dedi barang, dedi ucap dekkan ni dijarah wanang dia. Loyang apa yang, jadi dedi dedi barang, dedi ucap dekkan ni lanang dia. Malah nengah,
ဒီကနေလာမဒီဇာတိဇရာမရဏလာမဆိုတော့ဒီသုံးခုလည်းမက်ကတတ်ထားတယ်ဥက္ကမောင်ရ။ဒါကသိဒီသုံးခုပေါ့။ဒီသုံးခုလည်းတတ်ထားတယ်ရှိတယ်မက်က။အဲ့တော့ဒီဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေကလည်းတတ်ပြီးဒီကလာထားတော့ကိုဒကာရမတွေကအမြင်မဲ့ပြပါတယ်တဲ့။ဒါတရားနိပေပြီးဒီကလာအော်ဒုက္ခနာရှင်ကဒီမှမဝင်ဒီတိုင်းတန်းမတန်းပဲဘူး။မမဝင်ဒီနေ့သုံးနေ့မတမ်းပဲတမ်းပြီးဒီကရအနာဂတ်ဘဝနဲ့လည်းဒီကရသုတေမနေသေးရင်မဆက်ပဲဘူးလားကဲဒါဖြင့်အနာဂတ်ခန္ဓာတွေနဲ့မဆက်ရအောင်ဒီကရမတွေကာဏဝိညာဏအိဋ္ဌတော်ဇာနာတော်ပတ္တတော်ဆိုတဲ့မိစ္ဆာဒိဋ္ဌိပဟိယတိဆိုတဲ့တည်းဒါလေးဖြစ်ပြရှုလိုက်ဗျာဉာဏ်စိတ်ကလေးကြားတဲ့ဉာဏ်စိတ်ကလေးဖြစ်ပြရှုချလိုက်သူကဖြစ်ပြဖြစ်သွားတယ်အိဋ္ဌံဖြစ်ဘူးလားအနိစ္စဖြစ်တော်တာအနိစ္စပညာလာသေးရဲ့အနိစ္စဒိဋ္ဌိတော့မလာတော့ဒိဋ္ဌိမှမလာဘဲနဲ့ဒိဋ္ဌိဒိဋ္ဌိဒိဋ္ဌုပါရံကောလာပါဒိဋ္ဌိအုပ်ချုပ်တဲ့ကံရောဒါနဲ့ကမ္မဘဝဖြစ်เสียဇာတိဇာတိဖြစ်เสียဇာမရဏဘယ်နဲ့ကြောင့်မလာပါလိမ့်မရောလို့မေးဖို့မလိုဘူးလားအိုးဒီရင်းကအနိစ္စပညာအနိစ္စဒိဋ္ဌိကိုကျွတ်တဲ့ဥပဒနာမှန်းနဲ့ချိန်ဖုံးပလိုက်ပြီသဘောပါဘာနဲ့ချိန်ဖုံးပလိုက်အဲ့ဒါဒီဘက်မှာဒိဋ္ဌိအုပ်ချုပ်ဒိဋ္ဌိပါရံလာရှင်လို့ရပါဘူး။ဒိဋ္ဌိအုပ်ချုပ်တဲ့ကံရောသူမှမလားကာမမရှိတဲ့ပုဂ္ဂိုလ်ကနောက်ဘဝကာမဘဝဖြစ်เสียဇာတိကလာပါ။ဇာတိဖြစ်เสียဇာမရဏရောမလာနိုင်ဘူးဒီကဓမ္မတို့ကရေတင်းတင်းဆုံးပြည့်ချပါနော်။အဲ့တော့ဒါဘုရားအတန်လုံးဆိုတော့တရားနာနေတဲ့ပုဂ္ဂိုလ်ဤအတန်လို့ဆိုရခြင်းခန္ဓာတန်လို့ဆိုရင်လောဘ။ဒါဖြင့်ကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ဖြတ်တာပဲ။ဆရာပေးထားတဲ့ဘုရားကနိပေးထားတယ်နိပေးထားတဲ့အချိန်ဘုရားကနိပေးတဲ့ကိစ္စခင်ဗျားတို့ကရှုရအလုံးတပည့်ကြဘုရားကခင်ဗျားတို့ကအဲငါဘုရားဥဒါကငါတော့ကပฏิပတ်တိကထနာမေဝါတယ်ပฏิပတ်တိအစရှိတို့ပြောရုံဆိုရုံဟောရုံပဲတဲ့ပฏิပတ်တိပုရဏငံပရသာကငံပါရောတဲ့ဒီကျင့်မှုပေါ်တိုင်းပေါ်တိုင်းရှုမှုအရေးကတော့မင်းတို့အရေးတပည့်ကြရှုမှုအရေးကတော့သာဝကရေရေဆိုဒီဃာရမရေရေလို့သိချမှတ်တာပေါ့။ပေါ်ကြ။ဒါဖြင့်ကိုရေကိုကိုသိတဲ့ပုဂ္ဂိုလ်ကဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံလာသေးရဲ့။ဒါဖြင့်ဒီအပေဇာတိအပေဇရာအပေမရဏရောမလာတော့ဘူးကြ။ဒိဋ္ဌိကြီးမှကြာမှာကိုဗျ။ဒီထဲမှာဒိဋ္ဌိပယ်လိုက်သေးတဲ့။နိစ္စပညာလည်းပယ်လိုက်တယ်။ခိုင်နေရတယ်လို့ပဲယူသေးလား။ခန္ဓာဝိညာဏနိစ္စတော့ဇာနာတော့ပတ်သက်တော့ပဲ။ကံဝိညာဉ်စိတ်ကလေးပေါ်လာတဲ့အခါဖြစ်ဖြစ်ရှုလိုက်တာပဲရှုလိုက်တဲ့အခါကျတော့ဖြစ်ပြမဲ့ဆိုတဲ့ကဒီကအနာကအကြောင်းကြီးဘယ်နဲ့နေတုန်းကတည်းကမလာဘူးအနာကကျိုးပါအော်အနာကအကြောင်းကမလာတော့အနာကကျိုးကဘယ်နဲ့နေလဲမလာနိုင်ဘူးဆိုတော့သိကြပါလားဒါကြောင့်ခင်ဗျားတို့ခဏငါစကားပြောခဲ့တယ်ဆရာဘုန်းကြီးကဘယ်လိုပြောလိုက်တုန်းဆိုတော့ဒကာရမတို့နောက်ခန္ဓာဒုက္ခသစ္စာနိဗ္ဗာန်ဆိုတာပါပါလိမ့်မလို့နောက်ခန္ဓာနောက်ခန္ဓာမလာတာဟာဒုက္ခနိဗ္ဗာန်ပဲနောက်ခန္ဓာမလာတာနိဗ္ဗာန်ဘယ်ခန္ဓာမှယုတ်ခန္ဓာနံခန္ဓာမလာတာဘာခေါ်ကြနိဗ္ဗာန်ပဲဆိုတာသိကြဗလားအဲ့ဒါနဲ့နောက်ခန္ဓာမလာခြင်းဘူးဆိုတော့နောက်ခန္ဓာလာကြောင်းကိုတတ်မှနောက်ခန္ဓာမလာမှာပဲဘာတတ်ကြမလဲနောက်ခန္ဓာလာကြောင်းကိုတတ်မှနောက်ခန္ဓာမလာမှာပဲဆိုတော့စဉ်းစားကြည့်ပါတဲ့နောက်ခန္ဓာဆိုတာအနာဂတ်ဘဝအဝေးကြီးရှိပါသေးတယ်သေမှဖြစ်ရမှာပါနောက်ခန္ဓာလာကြောင်းကိုကာဏဝိညာဉ်ကိုတရားတော်နာနဲ့စိတ်ကလေးနှကောင်းနဲ့ပေါ်တယ်ပေါ်သင်းနဲ့ပြင်နေတဲ့ဒါလေးတရားဓမ္မတွေကကာဏဝိညာဉ်ကမစင်ကဏ္ဍဝုထောစောဒီလာကျနာလာဝိကြီးသူ့ကိုပဲနောက်ဒုပဒနာမင်းနဲ့ရှုနိုင်လို့ရှိရင်ဖြင့်ရှုတိုင်းရှုပါသဘောကျရှုလိုက်တဲ့အခါကျတော့ဖြစ်ပြဲရှုတာကမဖြစ်သွားတော့ခေါင်းကဒိဋ္ဌိဒိဋ္ဌိအုပ်ချုပ်တဲ့ကံဒိဋ္ဌိဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံဆိုတော့ဆိုလာသေးလားလူရင်းတော့တဏှာဖြစ်တာတဏှာဥပါဒံကံဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံအတူတူပဲရှင်းကြပါလားရှင်းတော့အကြောင်းကတရားဆိုတာသိကြပါလားဒီအကျိုးကိုအထူးကပ်ဖို့လိုသေးလားအကြောင်းသုံးခုသိရင်အဟိုအကျိုးသုံးခုပဲနေတော့မလာတော့ခမည်းတော်တာဝန်ဘာပါလိမ့်မလုံးသေးတဲ့အခါကျတော့ခမည်းတော်ကိုယ်တဏ္ဍာန်ပေါ်တဲ့စိတ်ကာဏဝိညာဉ်စိတ်ပေါ်လဲကာဏဝိညာဉ်စိတ်ရှုလေယောပေါ်တဲ့စိတ်ပေါ်လာရင်ရောရှင်းလိုက်ရင်ဒီအကြောင်းသုံးခုပဲနေတယ်
ကိုယ်ပေါ်ပေါ်လဲစိတ်ကလေးဒုက္ခဒုက္ခတွေဒုက္ခသာတံကာဝိညာဏဒုက္ခသာတံကာဝိညာဏဆိုတာလေးရှုလိုက်ပြန်တော့လဲဒါသေးတော့ငင်းမင်းပြောကြအနာရောကြောင့်သုံးမှုသေးတယ်လို့ဒကာဓမ္မတွေလေးလေးစားစားမှတ်ပါဘာသေးပါလိမ့်အနာရောကြောင့်သုံးမှုသေးတယ်အနာရောကျိုးဆိုတာပေါ်ကွင်းကိုရသေးရဲ့အဲ့ဒါကြောင့်ဒကာဓမ္မတွေဒီဘက်ကဒုက္ခသစ္စာတွေသိဉင်လို့သိသွားတာမဟုတ်ပါဘူးဒီအရေကိုခင်ဗျားတို့ကအကြောင်းတွေသိနိုင်တဲ့အတွက်ဟောဒီမှာကဒီအကြောင်းတွေသိနိုင်တဲ့အတွက်ဒီရိုးတွေခင်ဗျားတို့မလာတာပဲမရတာပဲဆိုတာသိကြဗလားဓာတုများခန္ဓာလားဒကာဓမ္မတွေခန္ဓာဒကာဓမ္မတို့ဖြတ်တာလားစဉ်းစားကြည့်အဲကိုယ်ညာနဲ့ပြိစ္ဆာသမုပ္ပါကိုကိုယ်ညာနဲ့ဓာတ်နဲ့ဝန်လိုက်တာသူများဖြတ်တယ်လို့ရသလားကိုယ်ညာနဲ့ဒီစိတ်ပေါ်ရင်ဒီနောက်ကမက်လိုက်မယ်ဆိုပြီးဖြတ်လိုက်လို့ရှိရင်မပြီးဘူးလားဒါဖြင့်ရင်ကားကြည့်ပါဦးခင်ဗျာတို့ကတတမောင်မြတို့မောင်ထွန်းလိုက်တို့မိမကိုယူထားတဲ့ကိုခင်မင်းနဲ့ကျင်လာတဲ့မိမတဏ္ဍမဖြစ်တဲ့မြင်စိမ့်နောက်ကကိုမက်ကိုသူတို့ကဏ္ဍသွားဝင်လို့ရပါဘူးမရဘူးအဲ့ဒီတော့ကိုလုံးမကိုရမယ်ဘယ်လိုမှကြမလဲကိုလုံးမကိုရမယ်ဆိုတာသိကြဗလားအဲ့ဒီတော့ခင်ဗျားတို့ကခဏငါပြောခဲ့တဲ့ကုသိုလ်မျိုးတွေဒါနကုသိုလ်သီလကုသိုလ်တွေကြတော့အမြဲမြဆိုတော့ရပါတယ်ဒကာဓမ္မတွေနော်မဲ့ကြတော့ကိုတဲ့ဒကာဓမ္မတွေကိုလုံးမကိုရတယ်မှာရှင်း냐ကိုခန္ဓာပရိစ္ဆေသမုပ္ပါကိုကိုညာနဲ့ဖြတ်ရခင်မန်းတဲ့ညာနဲ့ဓမ္မသဏ္ဍာန်ဖြစ်တဲ့ပရိစ္ဆေသမုပ္ပါဖြတ်လို့မရဘူးဓမ္မသဏ္ဍာန်ဖြစ်တဲ့ညာကလည်းဒကာဓမ္မတွေခင်မန်းကသဏ္ဍာန်မှာရှိတဲ့ခန္ဓာပရိစ္ဆေသမုပ္ပါကိုဖြတ်လို့မရနိုင်ဘူးဆိုတော့သေချာကြဒါကြောင့်တကယ်သစ္စတံဝေရိတဘောဝိညူဟိခင်ဗျားတို့ရထားတာဗါတဲ့သစ္စတံဝေရိတဘောဝိညူဟိဝိညူဟိပညာရှိတို့ဒီဝါရှိတတ်တဲ့ပုဂ္ဂိုလ်သစ္စတံအတီးဒီဝေရိတဘောခံစားရကိုယ့်အကိုခံစားရတာလေသဘောကျယောက်ျားလို့ရင်ယောက်ျားခံစားရတာပဲငညာခွညာမိန်းမလို့ရင်သူများနဲ့ဆိုင်ပါကလားမဆိုင်ဘူးတဲ့ဒါကိုယ်ကိုယ်လုပ်ယူကြလို့ဆိုတာသတိပေးပါတယ်အဲ့တော့ခင်ဗျားတို့ကအိနာမလေးကြသားရသမီးရဲ့မိုးဖွားကြပြီဆိုမှဖြင့်သားသမီးကနာတဲ့ဒီဟာလုပ်ပြီကိုယ့်ကိုယ်ကိုကိုယ်သမ်းရတဲ့ကိုယ်ကိုယ်တိုင်းဒါလုပ်တပတ်ကြကိုယ်သမ်းရခင်မာတဲ့ကျင်နာပါတဲ့ကျင်နာပါတဲ့ဆိုဒါလုပ်ပြီတပတ်ကြဘယ်နဲ့ကြောင့်ကိုယ်လုံးမှကိုရမှာဖြစ်နေလို့ပေါ်ကြဘယ်လိုမှတ်ကြဘုပ္ပရိစ္ဆသမုပ္ပါကသူများကလာဖြတ်လို့ဘယ်ရမလဲဒကာဓမ္မတို့ကိုယ်ညာနဲ့ကိုဖြတ်ရမယ်ဘုပ္ပရိစ္ဆသမုပ္ပါကိုကိုယ်ညာနဲ့ကိုဖြတ်ရမယ်လင်ကဓမ္မမသဏ္ဍာန်ရှိတဲ့ပရိစ္ဆသမုပ္ပါကြီးဖြတ်လို့မရဘူးဓမ္မမသဏ္ဍာန်ရှိတဲ့ညာကဓမ္မမသဏ္ဍာန်ရှိတဲ့ပရိစ္ဆသမုပ္ပါကိုမဖြတ်နိုင်တော့ဒီသုံးခုသေးပါဒီသုံးခုမသေးတော့ဒီကျိုးသုံးခုဟာခင်မွန်းနဲ့ခင်မွန်းနဲ့သူပရိစ္ဆသမုပ္ပါနဲ့သူဒုက္ခရောက်ရုံပဲရှင်းမလားအဲ့တော့ဒကာတွေကပြောလို့ရှိတယ်ဓမ္မတွေကလည်းပြောလို့ရှိတယ်။အိုးသွားနာကြီးနာကြီးတရားသွားအထုတ်ကြီးအထုတ်ကြီးကျွတ်တယ်အမြပေးတာပေါ့အလုတ်ချင်လောက်ပါခင်ဗျားတော့ခတ်ပေါ့ပေါ့နော်ပါဠိတော်ဘက်နဲ့ရှိနေတော့သစ္စာဝိရိဒ္ဓဘောဝိညာဉ်သစ္စတံအသီးသီးဝိရိဒ္ဓဘောခံစားရဓမ္မဘုံတော်မှာသွားကြည့်နော်သစ္စတံပါတဲ့သစ္စတံကိုရသစ္စတံကအသီးသီးဝိရိဒ္ဓဘောခံစားရကိုယ်လုံးမှကိုရရကိုယ်လို့ရင်ဖြင့်ကိုပရိစ္ဆာသမုပ္ပါဒ်သူများလာဖြတ်လိုက်သူပရိစ္ဆာသမုပ္ပါဒ်ကိုယ်သာဖြတ်လိုက်ကိုညာနဲ့ကိုဖြတ်ရမယ်ဆိုတာသဘောကျကိုကိလေသာသူများညာကလာဖြတ်လို့ဘယ်နဲ့တော့မရဘူးတရားဓမ္မတွေချော့ပါလောဘသိမ့်ပါလောဘချော့ကြပါလို့ပြောညာတက်တွေချော့ပါတယ်ဆိုတော့ဖုံးတာဖိတာသာမှတ်ပါရှင်ဆိုတော့အလုံးနဲ့ဖြတ်ရမှာဆိုတာသိကြဗလားဒါရင်ဒါဖြင့်တရားဓမ္မတို့ပစ္စတံဝေရိတဘောမှတ်မိကြပစ္စတံအသီးသီးဝေရိတဘောအသီးသီးခံစားရမယ်ယောက်ျားလို့ယောက်ျားခံစားရမယ်ဟောဒီအနာကအကြောင်းကိုပြန်တပည့်ကြမိမလို့ရင်မိမအနာကအကြောင်းကိုပြတော့မိမခံစားရဒီဒုက္ခတွေမိမမတွေ့တော့ဘူးယောက်ျားလို့ရင်ယောက်ျားမတွေ့တော့ဘူးဆိုတာကောမောင်းထွန်းလိုက်လို့သိကြပါလားအဲ့ဒါကိုကမောင်းပါဆိုလေကမောင်ယောက်ျားကအေးမင်းလုံးမမင်းရမလုတ်กว่าတိုက်တွန်းပါတပည့်ကြရှင်းပြီနော်ယောက်ျားတွေလည်းကံမောင်တွေကိုလည်းတိုက်တွန်းရမမင်းလုံးမမင်းရမကသစ္စာဝိရိဒ္ဓဘောဝိညာဉ်ဖြစ်တယ်တပည့်ကြ
ဝိညာဉ်ပညာရှိတော်သည်ဆိုတော့ဒီထဲမှာတရားနာပြီးပညာလည်းရှိနေဦးမှာသစ္စာအသေးသေးလေကိုလုံးမှာကိုရမယ်အသေးသေးဆိုတာကသူ့ရတယ်ဆိုတာကိုမြာဘူးပြောတယ်ရှင်းမလားဝိရိဒ္ဓတော်တရားခံစားအီဆိုတော့ဥက္ကမောင်ရေမနည်းမပေးနိုင်ဘူးဆိုတာရင်းနေကြလားဘုရားဘယ်လိုလဲမလို့ရင်ရပါမယ်ဘောကလားဒါဖြင့်ဓမ္မတို့နဲ့လောက်ကြမလို့စန္ဒိဝယ်လာဝိုင်းစုစားဆိုတော့စားလို့ဖြစ်ပါတယ်ဒါတွေကဖြစ်ပါတယ်စီတဘုံဝယ်လာတယ်ဝိုင်းစုစားဒါတွေကတော့ဖြစ်ပါတယ်တဲ့ဒီတကယ်မညံခွညာအစ်စ်ကတော့ဥက္ကမောကိုလုံးမရှင်းကြပါလားသူများလို့ရင်သူများရမယ်ကိုလုံးလို့ရှင်းကဲခொနဲ့ကဥမာခொနဲ့ကယုတ်တိထုတ်ပြခဲ့ပါတယ်မောင်ဆုံးလိုက်မှတ်မိပါလိမ့်မယ်နော်ရောင်လာဆိုတော့ရတော်ရအမွေဖရာကြီးရင်သွေးဆိုတာအလုံးပဲကြားဘူးကြပါတယ်သိလည်းသိကြပါတယ်လို့ဆုံးဖြတ်ချက်ချပါတော့နော်ဒကာဓမ္မတို့ရောင်လာကိုရောင်လောဝါရတုတ်ဆိုပြီးရောင်လောဝါရဆိုတော့ရောင်လာကရောင်လာဩဝါရကဩဝါရပေးတယ်တုတ်ကတဲ့သူကျင့်ကြံလေးပေးတယ်သူကျင့်ကြံတုတ်ကိုဟောရှာမထမ်းနိုင်ပါတယ်သူကျင့်ကြံတုတ်ဟောရတယ်ဆိုတော့ကဒီတိုင်းနိုင်ငံကိုဒဂရမတို့ထန်းခေါ်မသွားနိုင်ဘူးပေါ့ထန်းခေါ်သွားနိုင်ရောက်လောဝါဒသို့လို့ဟောဖို့လိုသေးလားမဟုတ်ပါဘူးဒီရင်တော်ကြသီလသို့ဟောရတော်ကြဥပဒနာသို့ဟောရတယ်သီလလေးရင်လာတော့သမထလေးရင်လာတော့ဥပဒနာမဟောရဘူးအမျိုးမျိုးဆွဲတင်ရတာကြည်တာထောက်လိုက်လို့ရှင်းဖြင့်သူတရားကသူ့ဆောင်ဖို့ညှိပေးတာပဲမဟုတ်ပါဘူးသူတရားကသူ့နိဗ္ဗာန်ဆောင်ဖို့ညှိပေးတာဆိုတာသိကြဗလားအဲ့ဒါမောင်နဲ့နှမလည်းဒီတိုင်းမှတ်ရမှာရင်မလားရှင်ပါမောင်ကဒီအသေးသေးဖြစ်ဖြစ်တည်းရှိနေလို့ရှင်မောင်ကလည်းမက်ရမယ်နမရနမရဖြစ်ဖြစ်တည်းရှိနေလေနမကလည်းမက်ရမယ်မောင်ကရှင်ပါသံဘုံလုံးဆိုင်စီဘုံလို့ဝေစားလို့ဖြစ်ကြရှင်ပါဥက္ကမောနောက်ကဓမ္မတွေဝေစားလို့ရတဲ့ပစ္စည်းဝေစားလို့မရတဲ့ပစ္စည်းကသိဗလားရှင်ပါဝေစားလို့မရတဲ့ပစ္စည်းကပစ္စဒံဝိရိတဘောဝိညာဉ်ဟိဆိုတဲ့ဓမ္မကုံတော်သဘောပါgain ဒါဖြင့်ဒကာဓမ္မတို့ကိုလုံးမကိုရမယ်ဆိုတော့စကားရှေ့ဘင်းကရှင်းသွားပြီမရှင်းသေးဘူးလားကောင်းပြီရှင်းသွားတဲ့ခါကျလို့ရှင်ရှုလိုက်တော့အနာဂါအကြောင်းသုံးခုဘာဖြစ်ကြအနာဂါမှုပြတ်တယ်နော်သူများရှုလို့ပြတ်တာလားမိမိရှုလို့ပြတ်တယ်ဒါဖြင့်ကိုလုံးလို့ကိုရကိုလုံးလို့ကိုရသဘောကျလားသူရောလုံးလို့ရတယ်လားမိမိလုံးလို့ရတာမိမိလုံးလို့ရတာဆိုတာညာနဲ့မှရှင်းလင်းသွားပါဗလားအဲတချို့တရားဓမ္မတွေကတို့တော့အိုကြီးကုသိုလ်ဖြစ်ုံမနာမပဲမတတ်နိုင်ဘူးလုံလဲလုံနိုင်ဖို့ရှင်းနေလည်းမရှိတော့ဘူးလို့ဘုရားမြတ်ထိုင်ကြပြလိုက်ပါနဲ့မရဘူးအောင်မိရှင်းပြီကလားမရဘူးဆိုတာသိကြကလားကိုယ်လုံးမှကိုယ်ရမှာဘာမှရေးချူမနေနဲ့ရှင်းမလားရေးချူတာဒီတရားဓမ္မတို့သိတဲ့အတိုင်းနဲ့ကိုယ်တန်လျာကိုယ်ဆက်တာပဲတန်လျာဆိုတာကခန္ဓာယနာဓာတ်တွေမပြလျာတံမြာဆိုတော့ခန္ဓာယနာဓာတ်တွေဟာနိဗ္ဗာန်ချမ်းသာကျန်နာပါသစ္စာတယ်အဲ့ဒါတွေလူပါလင်းနေပါတယ်လဲနေပါတယ်ဆိုတော့ဘာတွေလက်ပတ်နေတာဒုက္ခသစ္စာလက်ပတ်နေတာဒီသမုဒိယမရှိဘဲနဲ့ပတ်လို့ဖြစ်ပါတပည့်ကြဒါပြန်သမုဒိယကမပြလို့ရှိရင်ဒုက္ခကြီးကလဲပတ်နေမှာပေါ့ကဲခုခန္ဓာဝိညာဉ်လေးကလုံးဖြစ်ဖြစ်ရှိလိုက်တယ်ဖြစ်ဖြစ်ရှိလိုက်တဲ့အတွက်လူစေတတ်တဲ့အကြောင်းတွေရှိသေးရဲ့ဒါဖြင့်လေးစရာဖြစ်ပေါ်တဲ့အဲဒါဖြင့်ကျင့်ရပလားအဲ့ဒီတော့ဒကာဓမ္မတို့ဒီထဲမှာကာဏဝိညာဉ်လာလဲအိဆချုပ်ဒိဝဝိညာဉ်ဆိုတဲ့စားစိတ်လာလဲဘာလို့ကြာကာယဝိညာဉ်ဆိုတဲ့စိတ်တွေလာရင်ကဲမနောဝိညာဉ်တွေလာပြီဒကာဓမ္မမနောဝိညာဉ်ဆိုတဲ့လောဘတွေဒေါသတွေမောဟတွေပေါ်ပြတာဒီလားဘာလို့ကြာအကုန်ပြည့်ပြည့်ရှိလိုက်တော့ဒီရှိတဲ့လူသာဒီမဲ့ရတယ်မရှိတဲ့လူသိကြပါလားရှုတဲ့လူကမရှုတဲ့လူမရဘူးဆိုတဲ့ဥစ္စာသဘောကျလားကဲဒါဖြင့်ဒကာဓမ္မတို့နေရကြပါပြီကိုလုံးမှကိုရမယ်ဆိုတော့ဘုရားကလည်းအတ္တဤအတ္တနောနာထောကောဤနာထောပရောတိယအတ္တနာဤသူရံဒေနနာထံဘဝတိဒုံဘံဆိုတဲ့ဓမ္မဗရာမှာလာတဲ့အချိန်မိမိဒီဥစ္စာမိုက်ခင်ယဉ်ကျေးမှုရှိမှမိမိအကောရရှိပါတယ်မိမိဒီဥစ္စာမိုက်ခင်မရှိရင်မိမိအားကိုးရမရှိပါဘူးတန်ကြရလေပေါ့မှာပဲဆိုတော့သိကြပါလားအဲ့ဒါကြောင့်ဒကာဓမ္မတို့ဘုန်းကြီးကတိုက်တွန်းဟောဖို့ပြောဖို့တာဝန်ကဖះမရှိသေးတော့ဘုန်းကြီးများတို့ဤတပည့်သားတို့ဤတာဝန်ပေါ့ဗျာကျင့်ဖို့တာဝန်ကတော့သာဝကတွေဤတာဝန်ဆိုတော့ပေါ့ဗျာရှင်းပြီနော်အဲ့ဒါ
ဒီဖြစ်ပြဘာသစ္စာလဲဒုက္ခသစ္စာနော်အဲဒုက္ခသစ္စာကိုဒုက္ခသစ္စာလဲငေါကရှုပြလိုက်တဲ့ခါကြလို့ရှင်ဖြင့်ဩဒုက္ခသစ္စာမြင်တဲ့မှတ်မလာပဲဘူးလားအဲဒီမှတ်ကအလိုလိုပေါ်ကလားလို့မေးတဲ့ခါကြတော့မှဒကာဓမ္မတို့ဒီမြတ်စွာဘုရားရှင်ကိုရမကြီးကအင်္ဂုတ္တဗာတိတော်များဟောထားတာရှိတယ်နော်ဘယ်လိုများဟောထားသလဲလို့ဒကာဓမ္မတွေကတော့မတွေ့မကြုံလို့မေးဖို့အကြောင်းရှိလားအဲ့ဒါကိဉ္စိသင်္ခါရနိစ္စတောပတ္တောအနုလောမခန္တယံသဘိတ္တိနေတံခန္ဓာနာဝိနေတံခန္ဓာဝိသတိဒီတရားလေးကိုနိစ္စလို့များချင်းနေလို့ရှင်ဟောဒီမှာဘယ်တော့မှမပေါ်ဘူးလို့သဘောကျလားဒီပေါ်လာတဲ့တရားလေးကဏ္ဍဝิญဉ္စိတ်၊ဈေးဝဝิญဉ္စိတ်၊ကာယဝิญဉ္စိတ်ကလေးကိုခိုင်နေတယ်ထင်နေရင်ဘယ်တော့မှမပေါ်ဘူး။ဒီမှမပေါ်လို့ရှိရင်ဘယ်အနုလောမညာသစ္စာအနုလောမိကညာတော့မရဘူး။သစ္စာအနုလောမိကညာမှမရလို့ရှိရင်ဖြင့်သမတ္တနိမဆိုတဲ့သတ္တပတိမကိုရပါ။သတ္တပတိမမမရဘဲနဲ့သတ္တပတိဖို့၊သကရာယိဖို့၊အနာဂါမိဖို့၊အရတ္ထဖို့ဆိုတာတွေကိုမရနိုင်ဘူးဆိုတော့ဒါလေးကိုတခါတည်းအနိစ္စဖြစ်သွားလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့သစ္စာအနုရောမိကညာအရင်လာရတာပဲရှင်းမလားသစ္စာအနုရောမိကညာအရင်ရတာပဲသစ္စာအနုရောမိကညာဆိုတာဒကာဓမ္မတို့သစ္စာအနုရောမိကညာနံတိဝိပဿနာညာနံသစ္စာအနုရောမိကညာနံတိသစ္စာနဲ့လျော်တဲ့ညာဟူဒီကဝိပဿနာညာနံဖြစ်ပြကုန်မြင်တဲ့ဥပဒနာညာပဲဒါသစ္စာနဲ့လျော်တဲ့ညာရပြီရှင်းကြပါလားသစ္စာအနုရောမိကညာဆိုတာဘာပါလဲဝိပဿနာညာဒါလို့လောလောအောင်မြင်နေတဲ့ခင်ဗျားတို့ရှုနေတဲ့ညာသစ္စာနဲ့ဆယ်ရော်တဲ့ညာရပါပြီ။သဘောကျအောင်နော်။သစ္စာနဲ့ဆယ်ရော်တဲ့ညာဖြစ်ပြက်ကဘာသစ္စာ။ပြီးတာကသစ္စာနဲ့သစ္စာနဲ့ဒါဒီဒုက္ခသစ္စာကိုအလျော်သိတဲ့ညာခင်ဗျားတို့မရဘူးလား။အဲသစ္စာအနုရောမိကညာကရမယ်ဆိုရင်နောက်မရဘူးအနည်းလေးကျန်တော့တယ်လေ။သဘောကျလား။ဒီမရဘူးဝေးသေးလား။မဝေးတော့ပါဘူးဆိုတာသိကြပါလားခဲတော့ကြောင့်ဒီညာမှမစလို့ရှင်ဘယ်ကလာရမလို့ဒကာရမတို့ရှင်းကြပါလားအဲဒါကြောင့်ဝိပဿနာညာကအနန္တရတ္တိမဲ့ညာကအနန္တရတ္တိတိစ္ဆုတ်ပံဆိုတာသိချာမှတ်တာဝိပဿနာညာပြီးဘယ်ညာလာမဲ့ညာလာပြီးဖုန်ညာလာမှာဖုန်ညာလာပြီးပြိဿကနာညာလာမယ်ဆိုတော့ခင်ဗျားတို့ဘာဘူးရရှိတော့အဲဒါဝိပဿနာညာရှေ့ပြင်းမရှိတဲ့ပုဂ္ဂိုလ်မဲ့ညာလာနိုင်မှာဒါကြောင့်ဘယ်စိတ်ပေါ်လာလားဘာလို့ကြအဲမရှိဘဲမနေလိုက်ပါနဲ့ရှိလိုက်ရင်သစ္စာဉာဏ်မိကညာရတယ်ဝါဥပဒနာညာရရှင်းမလားရှိလိုက်ရင်ဘာညာရဥပဒနာညာသူ့နာမည်တစ်မျိုးပြောလိုက်ချင်သစ္စာဉာဏ်မိကညာနဲ့သစ္စာနဲ့လျော်တဲ့ညာရပြီတဲ့သစ္စာသိရင်မရတာဘူးသစ္စာနဲ့လျော်တဲ့ညာရနေလို့ရှိရင်ရှေ့နည်းနည်းသာလူတော့တယ်ဆိုတာကပေါ်ကြသဘောပါကြကဲဒါဖြင့်ဖြစ်ပြပါသစ္စာသိတာကကဲမလျော်ဘူးလားဩဒုက္ခသစ္စာကိုဒုက္ခသစ္စာလို့လျော်စွာသိတယ်အရင်ကသိတာကမြင်တာနာပဲဒီလိုလာတာကိုနေနာနာနာပဲဆိုတော့ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံလားမက်လာရလားစားတာနာပဲမလာဘူးလားစားတာနာပဲဆိုတော့ဒိဋ္ဌိမလာဘူးလားဒိဋ္ဌိလာတာဒိဋ္ဌိဒိဋ္ဌိပါရံကိုဒိဋ္ဌိဥစ္စာကံနေဒါဖြင့်အနာဂတ်ကြောင့်လေအကုန်ပြည့်စုံတော့အနာဂတ်ဘဝဇာတိဇရာမရဏခင်ဗျားတို့ပြေးလို့မလို့ဘူးကိုယ်ပိုင်သာယူပေတော့သဘောကျပြေးလို့လောကမလားရှင်းမလားအဲ့ဒါဒကာရမတွေဒီဟာသူများရေးလားကိုယ်ဒုက္ခကိုယ်သိမ့်တဲ့ရေးလားအနာဂတ်နေတဲ့လူကမပြောချင်လို့ရှိရင်ယူလို့ဖြစ်ပါလိမ့်မယ်ဘယ်နဲ့ဆိုကြအနာပါနေတဲ့ပုဂ္ဂိုလ်ကခြေထောက်မှာပြောင်းကုဝေဇမဆရာဆိုရင်ဖြင့်ဒီလူဟာဘယ်လိုထင်တော့ခမောင်တို့ကယူလို့လဲဆိုတာသိကြပါလားခင်ဗျားတို့ခန္ဓာကိုယ်ကြီးမှာကိုယ်တော်ရကတခါတည်းတဲ့ဘယ်တော်ရကမှာအရေးရောမထွက်တာလို့ရှိရဲ့ခန္ဓာကိုယ်ကြီးကရောဂါတော့မဟုတ်လားဗျာကန္ဓာတော့မဟုတ်လားအနာကြီးလို့နေတယ်လို့ခင်ဗျားမဟုတ်ဘူးလားအဲ့ဒီအနာရီနဲ့ခင်ဗျားတို့ကမျိုးလဲလဲပြီးချုပ်ငါယုံမနဲ့မော်တော်ကားစီပြနေပြီအနာကတော့ကြွရဖဲရိမ့်မိဗလားအနာကတော့ဘယ်နဲ့လဲကြွရပဲတဲ့ဒီနာကကွာမယ်ဆိုတဲ့ကွဒီနာကဟိုရက်သွားတော့မယ်ဟိုရက်ကုလိရှိရလားကျင်ငယ်ရှိရလားဟုတ်လားစားစရာကိုရှိရလားငါကွာမကြံဒါရင်စီစီရတယ်ဥက္ကမောင်းမစီစီရဘူးလားကို့နာကဟိုရောက်လို့ရှိရင်ချက်ချင်းအထက်ကလည်းကူရမယ်အောက်ကလည်းပြည်ရင်းညံ့ရမယ်ဆိုတဲ့အကြောင်းမျိုးကပါသွား
မပါဘူးလားအဲ့တော့ခင်ဗျားတို့ကဘယ်တော့အနာကင်းလို့ဘယ်တော့အနာမကင်းတဲ့ပုဂ္ဂိုလ်ကကြွားလုံးထုတ်နေလို့ရှိရင်ဖြင့်အနာကြီးနဲ့ကြွားရည်ရွယ်ဖို့ဗျာဒီတိုင်းမနေဘူးလားအနာကြီးနဲ့ကြွားရင်ရည်ရွယ်ပါတဲ့အဲ့တော့ခင်ဗျားကအရိယာမျိုးလုံးတက်ကြည့်လို့ရှိရင်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာပုံနာကြီးဟောတဲ့နေရာရှိပါလားငါအရိယာမျိုးလုံးရအောင်လို့ဒါမှအနာရှိတာမင်းသိမယ်မဟုတ်ဘူးလားအေးမာဂန်ဒီပုံနာကြီးဟောခဲ့အရင်တော့ဘုန်းကြီးတို့ခဏခဏပြောဘူးလားအခုအရိယာမျိုးလုံးငမ်းမရသေးတော့မင်းကအနာကင်းနေတဲ့နေတဲ့ခင်ဗျားတို့အနာကင်းလို့ရှိရင်ဘယ်တော့မှသမင်းကြိုက်ယူမသွားနဲ့ခီးရှည်သွားရင်ရိပ်ပြီလားဆိုကြအနာထတာနဲ့သာနာရိထလာတာနဲ့ရေရှားသမင်းရှာမရှာဘူးလားဒါနဲ့ကိုယ့်ကိုယ်ဆင်းဆင်းနဲ့ယူသွားရသလားမင်းဘာပြောမှာလဲဘာနဲ့လဲပြန်မဆိုးလို့ရင်းနေကြလားမယူရင်ဘယ်နဲ့ကြောင့်ယူသွားရတော့အန္တကုကိုတခါတည်းယူသွားသဘောကျဓမ္မတွေသွားတဲ့ခါကျတော့ပုတ်ခါဝတ်တယ်တစ်ထဲနဲ့ထဲထဲနဲ့သွားလို့ဖြစ်ကြလားဘာဖြစ်လို့လဲပတ်တိလဲရမယ်ဝေးဝေးသွားလို့ရှိမလဲရပဲဘူးလားအဲ့ဒါအနာရှိလို့လားမရှိလို့အဲ့ဒါအရိယာမျိုးလုံးတက်ကြည့်လို့ရှိရင်ဖြင့်ဥက္ကမောင်ပေါ်ပါလိမ့်မယ်မပေါ်သေးဘူးလားအဲ့ဒါအရိယာမျိုးလုံးတော့မတက်ပါဘူးသူခမားတို့ကတော့ကြွားလုံးများထုတ်လိုက်သေးတယ်ဟမ်တွတ်တော့နည်းနည်းခြောက်နာနဲ့ပဲထဲလေးလေးညားတယ်အမေပတ်သေးများတာမျိုးကြွားလုံးထုတ်နေပြီဒီကြော်ကြီးကောင်းတယ်တကယ်ကိုတရားဓမ္မနဲ့ရိပ်နေကြလားကြွားလုံးကမထုတ်ကြပါနဲ့အနာပြေရတာများတယ်လို့ပြောလိုက်ရင်တက်ပါလိမ့်မယ်ရှင်းမလားအဲ့ဒါကဓမ္မတွေကိုယ်နိုင်ရှိရတဲ့ဒီအနာခံနာကြီးကိုဝိပဿနာညာမဲ့ညာမရှိဖြစ်တဲ့ပုဂ္ဂိုလ်များအနာရှိရတဲ့မကုလို့အယူဖို့ဖြစ်ပါလိမ့်ဘယ်လိုဆိုကြပါအနာရှိလည်းမမကုရင်ပုဂ္ဂခာမယူတာတော့စတတော်ဒီဥစ္စာတော့ကုတော့နာတော့နာထားတာပဲဖြည်းဖြည်းတော့လောက်ရမယ်ဘာလို့ဒီနာကိုတရှိခံနေသေးတယ်ရင်းမြေကလားကောင်းနိုင်ပါမလားအမလေးတော့ဆိုးတဲ့ဓမ္မတွေပါလားဆိုရင်မြည်ရကျွန်းတယ်လို့မောင်းမိနေခင်ဗျားတို့ကလွန်းတယ်လို့ပြောတာရိမ့်နေဗလားဥက္ကမမြည်ရကျွန်းလာလားလွန်းတာကများနေကြလားလွန်းတာကတော့ဘယ်နဲ့ကြောင့်လွန်းနေတယ်လို့ဆိုတော့ဘေခါကာလမှာကိုယ်အနာကင်းတယ်လို့လဲအနာရှိတယ်လို့လဲရှိဖြစ်ကြလားရှိပါဘူးဗျာဘိုင်းဘိုင်းလေးမှာဩငါပြေဖို့ကိုယ်သိတာဖြစ်မှဖြစ်ရလေအနာတွေငါတို့ကငန်းနေမှန်းနေကြွနေတော့ဘယ်သူမှဘူးမဆိုင်ဘူးနော်ဘိုင်းဘိုင်းလေးတော့မှဖြစ်မှဖြစ်ရလေကံကောင်းကြောင်းမသိလို့ပင်ကမ္မကောင်းကြောင့်မပင်ရမှာဥက္ကမငဘုကအနာရီရှိပြီးသားမို့ဒီနာရီကပြင်းထန်ပြီးဘယ်မှာလဲသွားတဲ့ဥစ္စာပဲရိပ်မိလားဒါပြင်ဒီကအနာကင်းတဲ့ပုဂ္ဂိုလ်များပါသေးလားတော်သေးတယ်ဒါပြင်အယူပြောက်ပြီးခင်ဗျာမျက်မှန်ပြတော့ကိုအတော်ဟုတ်နေတာဗျာရိပ်မိလားခိုင်းတာပြင်ဘုရားခင်ကရုဏာကြီးပြောလို့ပြောတာပါခင်ဗျားတို့ခင်ဗျားတို့ကလည်းထားလိုက်တာကတော့တော့ကောင်းအစ်ဖီလေးမိကလာဝတ်စုပ်စီကောက်ဝတ်နေတာမှအယူထင်နေတာမဟုတ်ဘူးကိုကိုရယူတာတဲသိခဲ့တယ်နော်ဥက္ကမောင်းဘယ်လိုပါလဲကိုကိုရယူတာကိစ္စကယူနေထားနေတဲ့ခါကျတော့အိုးမောပြီမဲအမောကောင်းမဲများပြောလိုက်တယ်ဘဝကြာလိုက်တဲ့ဖြစ်ချင်းနော်တာပါတယ်နော်နော်ချုံနဲ့တဲ့ဘာများနဲ့ပါလိမ့်လို့စက်ကူများများရတာပြောတာဟုတ်သွားရိပ်မိမလားနော်ချုံနဲ့တဲ့ဆိုတော့ပါပါလိမ့်သက်ကူညာများရတာဥပ္ပမသက်ကူညာများရတာဘာတော့ပတ္တိညာများဝင်ရတာပေါ့ရိပ်မိပလားအဲ့ဒီလိုပြနေတော့ဒကာရမတွေကယူတာကိုယူမှန်းသိတဲ့အိဗယ်မျိုးရတယ်အတော်ပြောနိုင်မှသိရင်လေးနားလဲတာတော့အခုနားလဲတာမဟုတ်သေးဘူးအိမ်ကျသက်သက်ခါတာပဲနားလဲကြပလားအဲ့ဒါတော့သိတော့လည်းမဖောက်ကြနဲ့ရည်ရမှန်ကောင်းနေနေနော်ဒကာရမတွေဒါဖြင့်ဒီကံကိုယ်ကြီးဒီခန္ဓာဆိုတာကတခြားမဟုတ်ဘူးမြင်စိတ်လည်းခန္ဓာပဲကြားစိတ်လည်းခန္ဓာပဲနော်နာမ်စိတ်တွေကခန္ဓာကြီးပဲဆိုတော့သိကြပါလားဒါရင်ဒါဖြင့်ဒီခန္ဓာတွေကဘာသစ္စာတွေကောင်းဒါဖြင့်ဒကာရမတွေဒုက္ခသစ္စာဒုက္ခသစ္စာလို့ရှုရှုပေးပါနော်ဥပဒနာမှန်းနဲ့ရှုပေးတော့သစ္စာနဲ့ရေရော်တဲ့ညာရပြီဒါကသစ္စာဒါကရေရော်တဲ့ညာရင်းမိမလားဒါကပါပါလိမ့်ဒါကပါပါလေဟောသစ္စာအနုရောမိကညာရပြီဒကာဓမ္မတို့မပူနဲ့တော့သစ္စာအနုရောမိကညာရတယ်ဆိုလို့ရှိရင်ဒကာဓမ္မတွေမပူပါနဲ့တော့သမတ္တနိဒါဓမ္မဆိုတော့မဓမ္မတွေရဖို့မဝေးတော့ဘူးသဘောကျလားမဲ့ရတယ်ဆိုရင်သောတာပန်ဒီဖို့ကောမဝေးတော့ဘူးဆိုတော့ဒီညာရဖို့ရသိဏ္ဍမအရေးကြီးဒကာဓမ္မတို့သစ္စာအနုရောမိကညာရဖို့ဘာလဲသိဏ္ဍမ
Era, then I'm a guy, I'm a little fan, then I'm by the Ukama, Guabi Gala, Malogen, Yamapu. Then I'm by Logeno. Digo, Tarera, low you are by the Aluaguna, well, the channel Yara, Bissimula. Low you are my BC, tell me you never saw that, let's say, I won't yet, 3 billion there. Low you are my BC, tell me you never saw. You got 50 and Yama, 50 got by this, Nina Yama. Many answer all. This I'm going to get Yano by your name of Yola. To got this, I'm going to say, oh, I'm beating Yan, Jamie. To got Valley. This, to got Valley. This I'm going to get Yan. This I'm going to say, oh, I'm beating Yan, come out of Yat, have it. Everybody is at a Garamaru. He didn't yada, la. He bought out of you say, yada. Ever, you must say, there were 3 hours. I said, Binyan, I'm a shooter, Boko, Perala, ya. Yanning up. Two little male chain, cunning up. Who knock on my lame? But about him and Yan, the Rai Menyandi, the Garamaru, Lana Mamma. Doesn't three hours I've been Yan as you boring for I. Shamana, the big tower he has said. Been Yan as you by for a big yawla. Come here, Tarzan. Did alone let him yell. Who does that? This, say Orenya, that chin up. ဖြစ်ပြကပါသစ္စာဟုတ်ကဲ့သစ္စာလို့သိတဲ့ညာကသစ္စာကိုသစ္စာကိုသစ္စာလို့လဲရောသိတဲ့ညာဟာအနန္တရကြတဲ့ညာအရင်တော့ကသစ္စာကိုနားထင်းနေတာမထင်ဘူးလားနားနားနဲ့နားစားတယ်ဆိုပြီးထင်းနေကြတာသစ္စာသစ္စာရောသိရလားအဲ့ဒါသစ္စာနည်းနည်းကညာမမရပဲနဲ့မညာဖွညာရကြလို့ဥက္ကမောဘာအောင်ဖြစ်ပါ့မလဲဘယ်နည်းနည်းမှမဖြစ်ဘူးဆိုတော့ဓမ္မတွေသိကြပါလား အဲ့ဒီတော့ရှင်နုရာဒဇတ်ကိုပဲတကယ်ဓမ္မတွေကြံပြီးသွားရလိမ့်မယ်နော်အနုရာဒကမနေ့ကဘုရားရှိသွားပြီးတကယ်ဓိဋ္ဌိတွေကရှေ့တက်မဲလို့ရှင်ပြင်သူပဲလို့ဖြေရပါမတော့ဆိုတော့သူ့မှာဘာရှိနေတယ်လို့ခေါင်းကြီးကဟောခဲ့တော့ဓိဋ္ဌိဝိသေသရှိနေတယ်လို့ဘုရားကဟောလိုက်တယ်နော်အတ္တအယံဘုကအတ္တနာဂတိယံဒေါသနာသနာတိအယံဘုကဒီအနုရာဒဆိုတဲ့ယဟံကိုက အတဏောမိမိလက်တည်ရန်အယူကိုနားဆံရသည်မှားနေတယ်လို့သူမသိဘူးတဲ့သူရတာကိုကတော့မှားနေတယ်အဲ့ဒါသူ့ဟာသူမသိဘူးတဲ့အနုရတာကတပည့်ကြလားဆက်နာတဲ့ပုဂ္ဂိုလ်တွေကသိပြီးသားပေါ့ဗျာသူ့ကိုကအင်းဒီတဲ့ပုံမဲလို့ရှိရင်တတ္တဝါသိရင်ဖြစ်တယ်ဖြစ်ရမှာလားမဖြစ်ဘူးဖြစ်ရမှာလားတတ္တဝါသိရင်နိဗ္ဗာန်သွားသလားတတ္တဝါပဲရှိသေးသလားတတ္တဝါပဲရှိသေးသလားဆိုတော့ဝိသိကိစ္ဆာမဟုတ်လား ရှိသေးသလားလို့ကိုယ်စိတ်ထဲမှာနှစ်ခွဖြစ်နေတာဘာခေါ်ကြမလဲပတ္တဝသေးလို့ရှိရင်နိဗ္ဗာန်သွားနိဗ္ဗာန်သွားတယ်လားလို့ခြင်းမြန်လို့ရှိရင်လည်းပတ္တဝဟူသောယူကဒိဋ္ဌိသွားလေသလားဆိုတာကဒိဋ္ဌိဝိသိကိစ္ဆာဒီတိုင်းတွေဟုတ်လားအဲ့ဒီတော့ဘုရားသခင်ကိုရမကြီးကဩအနုရာဒကဒိဋ္ဌိတွေမဲတာတော့ငါဗျာငါဗျာပြောတာတယ်ဘုရားတွေတော့မဟုတ်တာမဟုတ်ဘူးဒီလိုမဟုတ်ပါဘူးလို့သူဖြေလ
သတ္တဝါသိင်ဖြစ်သေးကလားသတ္တဝါသိင်မဖြစ်တော့ဘူးလားသတ္တဝါသိင်ဖြစ်ကြည့်တယ်မဖြစ်ကြည့်တယ်လားသတ္တဝါသိလို့ရှိရင်မဖြစ်ဘူးလို့မဖြစ်ဘူးဒီဝိသေတိသာလောက်ပဲဖြစ်တယ်လို့လို့ဆိုတဲ့အမရာဝိကေဘဒိဋ္ဌိနဲ့မဲလုံးတွေကလည်းသူလေးချက်လာတယ်မဟုတ်လားအဲ့ဒီလေးချက်လာတော့ကိုဒီတော့ပုံမဲရင်သူခက်တယ်လို့သူစိတ်ကတန်ရဝိသေစာမလာဘူးလားအဲ့ဒီတော့သေသေးချာချာအနုရတာမှတ်ကွာမင်းမင်းကိုယ်တိုင်မဟန်သေးဘူးဘုရားပြည့်တင်လိုက်ပြီဒကာရမတို့ဘုရုပြည့်တင်ပါလေအနုရတာကိုပြည့်တင်လိုက်ပြီသူကိုယ်တိုင်မဟန်သေးလို့ရှေ့မေခက်သေးဆိုတာဒီလာကတော့မမင်လာပါ့မလားအဲ့တော့ဒကာရမတို့ကအနုရတာဟောနေတာလို့ခမားတို့ကဘုရားကအနုရတာဟောနေတာလို့အိမ်မြန်ပြန်ပြီးတော့ခမားတို့ကကျုပ်သာမှတ်မိခဲ့တယ်လို့ဆိုရင်ငါးဘာအမောက်ပဲဒီဘုန်းကြီးတို့ခင်များတို့ဟောနေတာရင်းမြူကလားခင်ဗျားတို့သိပါစေလို့ဟောနေတာဥက္ကမောရအိုးအနုရာဒနဲ့ခရယနဲ့ငေးဖြေလို့နေတော့သိကောင်းတာပဲလို့ဗျာအိမ်များသွားပြောမနေလိုက်ကြပါနဲ့ဗျာခွင့်ကြီးကပြည့်ရလိမ့်မယ်ခင်ဗျားတို့တဏ္ဍာမှာသေသေးချာချာဒုက္ခဖြစ်တာတွေကိုသိစေချင်လို့ဟောနေတယ်တပည့်ကြအနုရာဒမဟောလို့အနုရာဒအကြောင်းခွင့်ကြီးမဟောလို့ဘာမှကိစ္စမရှိဘူးခရယမဖြေလို့လည်းဘာမှကိစ္စမရှိဘူးဒါဟာကြီးဒီဘောထဲမှာဒါကြီးဖြေတင်လို့နေရပါတယ်ဆိုတော့ခင်ဗျားတို့ဟောနေတာရင်းမြင်လားအဲ့ဒါတရားဓမ္မတွေချင်းချင်းညံ့ညံ့ဘုန်းကြီးတို့မှာဂုံပြက်တာရှိမရှိဘူးလား
ခင်ဗျားတို့ကဥအနုရာဒနဲ့ဘုရားနဲ့ပြောဟောနေတာကိုဘုန်းကြီးကပြောလိုက်တော့သိကောင်းတာအနုရာဒဝိသုတော့ကျုံနားလဲတယ်။သွားပါဒီကိုအကြောင်းကိုနားမလဲဦးပြောတာပဲ။ရင်းပြီဗလားအနုရာဒဝိသုတော့ကိုအကြောင်းတော့ဒါပြန်သူများတို့နားလဲလို့ရှိရင်ကိုဘာကျေးဇူးများဆုံးအဲ့ဒါဒိဋ္ဌာကဒကာဓမ္မတော့အနုရာဒတော့ကနမူနာထားတာဘုရားကပြောတာကိုလည်းနီးယူတာခင်ဗျားတို့ကဏ္ဍဖြစ်စဉ်ကိုသိပါရှင်းမလားဘာသိရမှာပါလဲကဲဒါဖြင့်အမှုရတာဟောပြီတဲ့ဘုရားသခင်ကိုရမကြီးကจิตတို့ကိုသင်ပါပြီจิตတို့ခန္ဓာရဲ့လည်းအမှုရတာခန္ဓာနဲ့จิตတို့ခန္ဓာကထူးသေးရဲ့မထူးပါဘူးဘုရားကလည်းဒီသစ္စာပဲဟောရမှာဖြစ်နေတော့ဘုရားဟောတဲ့အချိန်ဘုန်းကြီးကပြောပြီးဒီကရနေတော့လေဩော်ဒါဘုရားကြီးကိုယ်ကလေးပဲဆိုတာလည်းသိကြပြီကောအဲ့တော့ဒကာဓမ္မကြီးဖြစ်ပြဘာသစ္စာဩဖြစ်ပြဒုက္ခသစ္စာဖြစ်တာလည်းဘာသစ္စာပြက်တာကဲတကဒီတရားလေးရတဲ့ဒုက္ခသစ္စာရှိပါသေးလို့ဖြစ်ပြပြီးသွားပြီသူနောက်ကအင်းတိဏ္ဏမိမိဖတ်တော့ဖတ်တဲ့ပြည့်ဝေဒနာလေးကပေါ်လာတော့ဒါလေးကခင်ဗျားတို့ကဘာလို့ဆိုကြပါဖြစ်တာလဲပြက်တာလဲကောင်းပြီဖတ်တဲ့ပြည့်ဝေဒနာသစ္စာတဏှာလေးကြတော့ဘယ်နဲ့ဆိုကြပါဒုက္ခသစ္စာဖြစ်တာလဲပြက်တာလဲတဏှာသစ္စာဥပါဒံလေးကြတော့ဘယ်နဲ့ဆိုကြပါဖြစ်တာလဲပြက်တာလဲဒုက္ခဉ္စရာပညာပိမိဒုက္ခတ္တသံနိရောဓအနုရာဓဘုရားကမင်းဘယ်တော့မှပုဂ္ဂိုလ်တ attva မရှိဘူးဆိုတာသိချာမှဒုက္ခကြီးရဲ့ဒုက္ခပြတ္တာကတန်းနေတာပဲတဲ့ရင်းယူလားဘာတွေတန်းနေတော့ခန္ဓာထဲမှာခင်ဗျားတို့တန်းမြင်တာကတန်းဘယ်စိတ်တန်းတန်းဘယ်ပရိစ္ဆာသမုပ္ပါလာလာဘာဖြစ်ဘာပြတ္တာရှိအဲဒုက္ခဖြစ်ရဲ့ဒုက္ခပြတ္တာပဲရှိတော့တ attva သိရင်ဖြစ်သေးသလားဆိုတာဘာမှပြောစရာမလိုတော့သဘောကျတ attva သိရရရှိသေးလားတတဝသင်ဖြစ်သေးလားဦးမပြောပါနဲ့မကြားချင်ဘူးရှိမှမရှိတာကြီးရင်းမြေလားတတဝသင်ဖြစ်သေးလားလို့မေးရင်မနဲ့ဖြေကြဖြေပြန်မလို့ပါဘူးဘာကြောင့်လဲဒုက္ခဖြစ်ရဒုက္ခပြတ်တာလည်းရှိနေတယ်တတဝကိုမပါဘူးပါလေလားဘာရှိတယ်ခင်ဗျားလည်းကံမြင်သေးဖြစ်တဲ့ဒုက္ခဖြစ်ရဒုက္ခပြတ်တာပဲဟုတ်လားမြင်ပြီးလိုချင်တဲ့စိတ်ဖြစ်ရင်ရောလိုချင်ပြီးဆွေးလမ်းတဲ့စိတ်ဖြစ်ရင်ရောအဲဆွေးလမ်းပြီးအားထုတ်တဲ့စိတ်ဖြစ်ရင်ရောဒါပဲရှိတာနောက်အနာဂတ်ဘဝမှာတန်လျာမဆုံးသေးလို့ဇာတိလာပြန်တော့လည်းပါတယ်။အဲဇာတိလာပြန်တော့မရဏလာပြန်တော့ဘုရားခင်ဗျားတို့ကဒုက္ခဖြစ်ရဒုက္ခချုပ်တာပဲရှိတယ်လို့ခင်ဗျားတို့ညာနေမှာဒီလိုသစ္စာညာရသစ္စာအနုလောမိကညာရရင်မရတော့မှာပါ။ရှင်းမလားသစ္စာအနုလောမိကညာရရင်မရတော့မှာဆိုတာမသိကြဘူးလားဒါဖြင့်ယနေ့တရားမှာဒကာရမခမားတို့ခန္ဓာကိုယ်ရမှာဘာပဲပေါ်ပေါ်ဒုက္ခသစ္စာပေါ်၍ဒုက္ခသစ္စာချုပ်တာပဲရှိတယ်။အနုရာဒဒီလည်းဟောပါတယ်နော်။ဒုက္ခသစ္စာပေါ်၍ဒါပဲရှိတယ်ဒကာရမလေးခမားတို့ဒကာရမတို့ခေါင်းကြီးပြောနေရတာဟောမဖြစ်လို့ပြောနေရတာ။သမုဒိသစ္စာနေရာမှာမဟောလို့ရှိရင်လည်းပရမတ္တသစ္စာမပေါ်လို့ဟောနေရတယ်ဆိုတာလည်းသေချာမှတ်ပါ။တကယ်ပေါ်နေတာတော့ဘယ်တရားတွေပေါ်နေတယ်ဆိုတာရေးမိကြ။ဒါတွေပေါ်နေဒုက္ခကြီးဒုက္ခချုပ်တာပဲရှိတယ်နော်ဘယ်အချိန်ပါပေါ်တော့ဟိုးချုပ်ဒီကားလဲဆိုရင်ဒီပေါ်လာတာလေးသဘောကျလိုက်တာလို့အောက်မြင်နေတဲ့ဒုက္ခကြီးဒုက္ခဖြစ်တာခင်ဗျားတို့ယူလို့သဘောကျတာရှင်းမလားရှင်းကြရပြန်တော့ဒုက္ခကြီးဒုက္ခချုပ်တာမှတော့ဘာရှိသေးလဲဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာခင်ဗျားတို့သာနာစိတ်ပေါင်း55ရှိတယ်လို့ပြောထားတယ်ဒီဖြစ်ခဲ့39လို့ပြောထားတော့အဲ့ဒီတရားတွေဟာခင်ဗျားတို့လာတိုင်းလာတိုင်းဒုက္ခကြီးဒုက္ခပြတ်တဲ့တရားပဲလို့ရှုရှုပဲရှင်းမလားဒုက္ခဖြစ်အဲဒုက္ခပြတာပဲလို့ခင်ဗျားတို့ကဒီကနေဒီမက်ကင်နဲ့တော့ရှုရှုပဲဆိုတော့သစ္စာအနုလောမိကညာသဘောကျဘာလဲကဒါကသစ္စာဒုက္ခဖြစ်ဒုက္ခပြတာကသစ္စာအဲ့ဒီကဆေယောင်သိတာကအနုလောမိကညာဒါကသစ္စာဒီကအနုလောမိကညာရှင်းမလားဒီအားပါတော့ဒါကဒါကြောင့်ပေါင်းလိုက်တော့သစ္စာအနုလောမိကညာခင်ဗျားကကလေးတင်လို့သင်ရတာမနဲ့အင်းနဲ့ပေါင်းလို့ဗတ်နေတယ်ကမအီအဲ့ဒီလိုလုပ်နေရတာဥက္ကံကောင်းရဒီလိုလုပ်နေရတာမလုပ်ရင်ဖြစ်တယ်မဖြစ်ဘူးဖြစ်ပါမလားဖြစ်ပါဘူးဒါကဘာပါလိမ့်ဖြစ်ပါဘူးဒီဟာသစ္စာကိုရှိလိုက်တဲ့အခါကျတော့အနုဘောမိကညာဆိုတော့လျှော်အောင်မြင်တဲ့ညာနဲ့ခင်ဗျားတို့ငါကိုမြင်နေတာဘယ်တော့မှမလျှော်ဘူးတဲ့ဒါငါလို့ပြီးမြင်နေတာဟုတ်ပါဘူးအိုးကျုပ်ကိုမြင်ခဲ့တာဒီဥစ္စာကျုပ်ကိုမြင်ခဲ့တာလေဟောဒိဋ္ဌိနဲ့ဒိဋ္ဌိနဲ့လျော်နေအဲ့ဒါကြောင့်သစ္စာနဲ့လျော်သေးရဲ့လားမလျော်ပါဘူး။ဒါသစ္စာနဲ့မလျော်ဘာနဲ့လျော်နေလဲ။ဟ
သူကဒိဋ္ဌိနောက်ကသိတာကအလျော်ဒိဋ္ဌိနဲ့လျော်တဲ့သဘောတွေပေါ်ပေါ်နေတယ်သစ္စာနဲ့လျော်တာပေါ်သေးရဲ့လားပေါ်ပါဘူးဒါတော့မဲ့ရမှာတော့ဗျရစရာမြင်သေးရဲ့လားအဲ့ဒါကြောင့်ဒကာဓမ္မတို့အခုပြုံးတော့ခင်ဗျားတို့ဒီကံကြီးမဲ့မှာဆိုလို့ကြောက်ဟောနေတာရင်းနေကြလားအခုပြုံးတော့ပါတယ်မဲ့ပါတော့ပဲခွေးနဲ့ကြည့်လာဆွဲနေပြီဆိုတော့သူများလည်းပြင်လာမဟုတ်ကိုယ့်ဟာကိုယ်ဒီနာတယ်လားဆွဲနေတာခင်ဗျားတို့အသက်မထူးဝင်းကြီးမထူးသေးဘူးဟိုမရေဝရမိတောင်နေတာကိုယ်တယောက်တည်းမြင်နေရတာမမဲ့ပဲဘူးလားတောင်ကြီးတွေ၆ကြားကြီးတွေမြင်နေရရင်ကောဉာဏ်မြင်လာတာဒီနေ့လည်းမြင်လာလားအဲသမမိတ်ကိရိမိတ်တွေတင်းလာတော့အဲ့ဒါဒီလုံးလုံးသားလို့ရှိရင်တော့မဲ့မဲ့သာစိတ်ခုရင်းကြီးကလားဒီလုံးမလုတော့ပါဘူးဆိုရင်အဲမဲ့မြင်လို့ရှိရင်ခင်ဗျားတို့အခုပြုံးတော့မဲရလိမ့်မယ်ဆိုတာကိုသိကြပါလားဒါပြန်ဒကာရမတွေတပိတော်ပြင်ဗျာပြုံးမင်းလေးသိကြပါတယ်မသာလှကြပါတယ်ဆိုရင်ဒါလို့ရင်းပြီဗလားဘယ်မှာပြမသာပဲလှမှာမဟုတ်ဘူးမဲရဓာတ်ပုံရဲ့ကြီးဆိုးနေမှာရင်းပြီဗလားဒါပြန်ဒကာရမတွေမသာလှကြပါလို့ရမယ်သစ္စာဉာဏ်မိကညာဖြစ်အောင်လို့သစ္စာဉာဏ်မိကညာသိလို့ရှိရင်ဒီဟာတွေဖြစ်ပျက်ကိုမြင်တာကသစ္စာဉာဏ်မိကညာနော်ဒီတကယ်မောင်းလာတာဒီကသစ္စာဉာဏ်မိကညာနေပဲ၎င်းဖြစ်တဲ့ကိုဖြစ်ဒုက္ခပြည့်ဒုက္ခမှာပါဘာမှမရှိဘူးလို့ဆုံးဖြတ်ချက်ချနိုင်လို့ရှိရင်ဖြင့်သမတ္တနိဒ္ဓဓမ္မဆိုတဲ့မဉ္ဇဉ်ပေါ်လာတာသဘောကျဖြစ်ဒုက္ခပြည့်ဒုက္ခမှာပါဘာမှမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ဒါချုပ်မသွားဘူးလားချုပ်သွားရင်ဒီနေရာမှာဒုက္ခသစ္စာချုပ်သွားတော့ကိုနိရောဓသစ္စာပေါ်တယ်ဒုက္ခသစ္စာချုပ်သွားတော့နိရောဓသစ္စာပေါ်ရဲ့กว่าသေးသေးချာချာဟောတော့ဩဒုက္ခနိရောဓဘယ်နဲ့ဆိုကြအဲ့ဒီကြတယ်ဒီကမဂ္ဂင်၈ပါးတော့ဖြစ်ဒီကဒုက္ခလည်းချုပ်ပေါင်းရှိလိုက်ဒကာဓမ္မတို့နောက်ကမဂ္ဂင်ဓမ္မဖြစ်လာအရင်တော့သစ္စာဉာဏ်ကဉာဏ်တော့၅ပါးနောက်ကြတော့ဒကာရဲဒုက္ခအစ်စ်တွေပဲလို့ဆုံးဖြတ်ချပြီးဒီကလာမလို့ခြင်းနဲ့ဉာဏ်ပေါ်လဲပေါ်ပါရဲ့ရှေ့ကရှုရဒုက္ခတွေဥက္ကမောင်ဒကာရဲချုပ်မချုပ်ဘူးလားအဲ့ဒီကြတော့ချုပ်တာကနိရောဓသစ္စာနောက်ကမဂ္ဂင်၈ပါးကအဲ့ဒါဓမ္မပိဖို့လာမှာပဲခင်ဗျားတို့ဆူတောင်းရတာဟုတ်ကဲ့လားဓမ္မပိဖို့လာတာအကာလီကောဒကာဓမ္မတို့ဘယ်နဲ့ဆိုလဲအကာလီကောဆိုတော့ဟောဒီမိုက်ချစ်ပါလဲပေါ်ပြီးရဒီတတပါရိဖို့ပုဂ္ဂိုလ်ဖို့စိတ်တွေပေါ်လာတယ်ဆိုတော့ရိမ့်ပြီလားဒါမကနန္ဒရာပိစီဖို့ကတန္ဒရာပိစီပိစုဘန်တို့ပဒံပါရိတော်များကြီးလာပြီးဒီကလာနေတဲ့အတွက်တို့မဲ့ရတဲ့ပုဂ္ဂိုလ်ဖို့ရအောင်ဆူတောင်းလို့လိုသေးလားဘာလို့ထူတောင်းမနေရဘူးလို့ပြောကြတော့မေးတော့မှာအကာလီကောတာမှတ်လားအကာလီကောပဲနဲ့ဆိုကြမယ်အခါမင်းအကျိုးပေးတယ်ဆိုဟောမိုက်ထုတ်ပြီးပါလာတယ်ထိုးလာတယ်ဆိုတော့သတ္တဗံပုဂ္ဂိုလ်ဖြစ်သေးဘူးလားတကယ်တခါပဲလေးပါတကားတွေကောပဲနဲ့လို့ငရဲဝသိန်းတော့ငရဲမင်းကြီးနေတယ်ကောရုပ်ပြည်ဒီခုနကပြောရတဲ့၆ဌာနတွေကောဖြစ်သေးရလားအမှုရောဝဲတွေဖြစ်နိုင်သေးရလားအဲ့တော့တရားဓမ္မတော့နောက်ဘုရားလှကျင်လဲဒါလို့ကမှာပဲအသေးလှကျင်လဲဒါလို့ကမှာပဲဆိုတော့အာမလေးရင်ရှင်းရကြံပါလေဆိုဘဝတောင်မရှိဘူးလို့ဆုံးဖြတ်ချက်ချပါရှင်းမလားအဲ့ဒီတော့ဥရဒါကိုရှုခိုင်းတယ်ဒုက္ခဖြစ်ဒုက္ခချုပ်တာကမင်းသိချာမှတ်ထားလို့ရှုကဘုရားခိုင်းတာနော်ဘုရားခိုင်းနော်ဘယ်လိုခိုင်းပါလဲဒုက္ခဖြစ်ဒုက္ခချုပ်တယ်ဒီရှိတယ်ဒီမင်းရှုနေกว่าလို့ငါဘုရားဒီကားလို့ဆိုရခြင်းအစရဲမင်းကိုဒါဟောလာတယ်ဒုက္ခဖြစ်ဒုက္ခချုပ်တာကမင်းရှုနေပါလို့ဟောလိုက်တဲ့တွေ့ဒကာဓမ္မတို့သေးသေးချာချာစဉ်းစားကြည့်ရလေဘုရားတော်မူတာဒီဘယ်တော့မှခန္ဓာကိုယ်ထဲမှာဒုက္ခကြားမညှပ်ဘူးဆိုတာလည်းမပေါ်လာဘူးလားတန်ခိုက်ဒိနာပြင်စုပါရနဲ့ခန္ဓာပြီးဒုက္ခဆိုတာခန္ဓာငါးပါးရှိရင်ပါတယ်ဒုက္ခကြီးပဲဆိုတော့ခမည်းတော်မျက်စိနယ်လို့တာကျုပ်ကအိုဇာတာကောင်းကလေးပြိုဇာတာကောင်းကလေးရှုပ်နေစမ်းနဲ့ရင်းကြီးကလားအိုဇာတာပြိုဇာတာရှုပ်ဖို့ဘယ်ကမှမကောင်းဘူးဆိုတာဆုံးဖြတ်ချက်ချနိုင်မလားဘာဖြစ်ရဲ့ဘာပြက်တာကခန္ဓာကိုယ်ထဲရှိတယ်အဲအဲ့ဒီဒုက္ခဖြစ်ဒုက္ခပြတဲ့ခန္ဓာကိုယ်ရဲ့ပေါ်တဲ့စိတ်ဟူသည်ဒုက္ခဖြစ်ဒုက္ခပြတဲ့ရှုရှုပါများရင်ဘာဖြစ်မှန်းထင်တော့မုန်းမမုန်းမှများလို့ရှိရင်မလို့ခြင်းနဲ့ညာမလာဘူးလားလာရင်ဆုံးမဆုံးသွားလို့ရှိရင်ဘာဆုံးတာတော့မင်းဒုက္ခဆုံးတာဒုက္ခဆုံးတာဘာခေါ်မလဲဆုံးတာမြင်တဲ့ညာမဲ့ညာဖူညာမဆုံးနိုင်ဘူးလားအဲအနုရာဒဒီတိုင်းဟောပါတယ်ဆိုတာသိကြကြဒါပြန်တတ္တဝသိရင်ဖြစ်သေးလားဆိုတာဒီဘာပြောဖို့လိုသေးလားမလို့တော့ဒုက္ခပြေဒုက္ခပြတ်တာကတကူလုံးမှရှိတယ်လို့သာရှုနေပါရှင်းကြပါ။ဂိုင်းနိုင်ရှိပြီတော့ကြစေ။